ရခိုင်ပြည်နယ်မြောက်ပိုင်းဒေသဖြစ်တဲ့ဘူတိတောင်စိတ်ကင်းကိုတွားရောက်ပို့ဆောင်မဲ့အပြည်ပြည်ဆိုင်ရာကြက်ရှင်နီကော်မတီရဲ့ထောက်ပံ့ရေးရင်တစည်းကိုစက်တင်ဘာလ20ရက်နေ့ကစစ်တွေဒေသခံတွေဖမ်းဆီးခဲ့တာကြောင့်အဲ့ဒီညနေပိုင်းမှာလူစုလူဝေးဖြစ်ပေါ်ခဲ့ပြီးဗတိပခအသင်ဆောင်လာခဲ့တာကြောင့်ရခိုင်ပြည်နယ်ရဲတပ်ဖွဲ့နဲ့တပ်မတော်တို့ပူးပေါင်းပြီးလူစုခွဲခဲ့ရပါတယ်အဲ့ဒီဖြစ်စဉ်ဟာအကြံပေးမှုဖြစ်ပေါ်နေတဲ့ဘူတိရောင်မောင်တော်ဒေသအတွင်းကဘင်္ဂလီကျင်းော်တွေကိုပို့ဆောင်မဲ့ရိတ်ခါတွေကိုတင်ဆောင်လာတာဖြစ်တယ်လို့တင်တရားရှိကြတဲ့အတွက်အဲ့ဒီပို့ဆောင်ရေးရင်ကိုတတ်ဆီခဲ့တာဖြစ်ပါတယ်။အစူကြံဖက်ကြတဲ့ဟာတွေပေါ့နော်ဥပဒေနဲ့နော်ဆန့်ကျင်ပြီးတော့နော်အစူဝေလူစုလူဝေဖြစ်ပေါ်လာအဲ့ဒီဖြစ်ပေါ်လာတဲ့အပေါ်မှာကျွန်တော်တို့နော်ရတက်ဘွဲ့အနေနဲ့နော်ဥပဒေနဲ့အညီပဲသူတို့ကျွန်တော်တို့နော်စတယ်မာလာ20ရဲ့နေ့ညမှာအေဒီပို့ဆောင်ရေးရင်စီကိုရောက်ရှိလာခဲ့ရတဲ့လူစုလူဝေးကိုရဲတပ်ဖွဲ့ကဖန်တာခဲ့ရကနေရဲတပ်ဖွဲ့နဲ့လူထုအကြပဋိပက္ခအသင်ဆောင်လာခဲ့ပြီးတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ပြစ်ခဲမှုတွေကြောင့်ခရိုင်ရဲတပ်ဖွဲ့မှုအပါအဝင်ရဲတပ်ဖွဲ့ဝင်၈ဦးနဲ့အရဲသား၂ဦးတို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးပါဝင်သူ၉ဦးကိုဖမ်းဆီးထားပါတယ်လူဘက်ကနေပြီးတော့ကျွန်တော်တို့တက်စီပလင်းနေနဲ့ပြစ်တယ်နော်နောက်ကရရနော်အိုကေဂျိုးနေနဲ့ပြည့်တဲ့အနေထားတယ်မဟုတ်တော့ပဲနဲ့နောက်ပိုင်းမှာဆိုလို့ရှိရင်သူတို့တွေကတော့ဂျင်ဂလီတွေနဲ့เนาะကျွန်တော်တို့တွေကိုပြစ်ခတ်လာခဲ့ပါတယ်เนาะဂျင်ဂလီတွေနဲ့ပြစ်ခဲ့တယ်နောက်တစ်ခါเนาะကျွန်တော်တို့ကုန်းသီးတွေနောက်ကเนาะစတီဘောလုံးဟိုဟာတွေနဲ့เนาะစတီလုံးတွေနဲ့เนาะပြစ်ခတ်ခဲ့ပါတယ်ဒီပဋိပက္ခမှာဖန်စီစားတဲ့သူတွေကိုစစ်တွေမြို့မှာရေးစခန်းမှာထိမ့်သိမ်းသားရှိပြီးအဲ့ဒီတဲကထိခိုက်ဒဏ်ရာရရှိခဲ့သူနှုတ်ကိုတော့စစ်တေပြည်သူစင်းုံကြီးမှာအတွင်းလူနာအဖြစ်စေကူသမှုခံယူနေပါတယ်လက်ရှိအချိန်မှာဖက်စီထသူတွေကိုရာဇသက်ကြီးဥပဒေနဲ့အကြံဖက်ဥပဒေအပါအဝင်ပြစ်မှုဆိုင်ရာဥပဒေပုံမှန်ရှောက်ခုနဲ့အမှုဖွင့်တတ်ပါတယ်ခင်ဗျာ